အမျိုးသမီးများမှရေးသားပေးဖို့သောနာနေရောင်ဝတ္တရင်စကားအပိလာ၁၂ရက်ကျမ၏လက်ဆောင်ငါသာတစ်နှလုံးကိုငါအားပေးလော့တစ်မျက်စိတို့သည်ငါသွားသောလမ်းကိုကြည့်မှတ်ပါစေ။တုတ်တန်ချံအခန်းကြီး23အငယ်26ကျမ၏မနေ့ခင်လမ်းလျှောက်နေစဉ်လူသွားလမ်းမပေါ်တောက်လျှောက်တွင်ရှိသောတစ်ပင်များတို့သည်ပင်စည်ထက်ပိုင်းတွင်ရှိသောအကိုင်းနှင့်အရွက်များမှအရှိတတော်များများလောက်ထိကိုယူပုံတန်ဖြတ်တောက်ပြလိုက်သည်ကိုကျမသတိထားမိသည်ဆက်လက်လေလာဆူဆန်းရာတွင်သူတို့ပေါ်ကိုဖြတ်သွားသည့်တအားလိုင်းကျူးများကိုနေရာချထားဖို့ခုတ်ဖြတ်ခြင်းပြုလုပ်ခဲ့သည်ဆိုသည်ကိုကျမသဘောပေါက်သည်အိမ်များတစ်လျှောက်အပြင်လမ်းမီများလည်းထိုကျူးလိုင်းများမှလျှက်စစ်မီကိုရရှိကြသည်ဤမြင်ကွင်းကိုချင့်ချင်တွေးစားသည့်အခါတူးညင်းသည့်အတွင်ထဲမှပြောဆိုခြင်းကိုကျမကြားမိသည့်ပုံပေါ်သည်ထိုအရာသည်တင့်ထန်မှဖြစ်သည့်တင်းအိစိတ်နှလုံးကိုငါလိုချင်သည့်အရာဖြစ်သည်တုတ်တန်ကြံထဲမှရေးသားထားသောတင်းအိစိတ်နှလုံးကိုကျွန်ုပ်အားပေးပါဆိုသည့်စကားဆိုသည်ကျမစိတ်ထဲသို့ရောက်ရှိလာသည်ရုတ်တရက်ကျမ၏အတွေ့များသည်တစ်ခုပေါ်တစ်ခုကျလာကြသည်အများသုံးဆွဲရန်လျှက်စစ်တအားဖြန့်ဝေပေးဖို့အတွက်အကိုင်းအရွက်အလဲကိုဖြတ်တောက်ခြင်းခံရသည့်တစ်ပင်များအတွက်ရွေးချယ်မှုမရှိပါအပင်အတွက်မိသည့်အကျိုးအမြတ်မှမရှိပါတခြားတစ်ဖက်တွင်ဖျားရှင်သည်သူ၏သားတော်ဖြစ်သည့်သခင်ခရစ်တော်ကိုကျမ၏အပြစ်များအတွက်အပြစ်ဒဏ်ခံဖို့ရန်ဆေးလွတ်ခဲ့သည်ထို့နောက်သူ၏မိသားစုထဲသို့ကျမကိုပါဝင်စေသည်ကျမ၏စိတ်နှလုံးကိုသူ့အားပေးကာခရစ်တော်ကိုယုံကြည်ပြီးလက်ခံခြင်းသည်သူ၏သမီးဖြစ်လာသည်ကျမတွင်အကျိုးအမြတ်များရှိသည်တစ်ပင်ကိုအစီစဉ်ကြဖြတ်သည့်သူနှင့်မတူတော်လဲငါအားပေးပါဟုသူပြောသည့်စကားဖျားရှင်သည်ကျမအားရွေးချယ်မှုတရပေးသည်ဆက်လက်ပြီးသူပြောဆိုသည့်မေတ္တာကိုပေးသည်ငါပေးခဲ့သည်ဆိုသည့်ကိုကျမကြားမိသည်ဆက်လက်၍ကျမစဉ်းစားမိသည်မှာသူ၏အကောင်ဆုံးလက်ဆောင်ဖြစ်သည့်သူ၏တူရီတော်သားကိုကျမအားသူပေးခဲ့သည်ယခုကျမအလှည့်ဖြစ်သည်ကျမ၏လက်ဆောင်ဖြစ်သည့်ကျမကိုခန္ဓာတစ်ခုလုံးကိုဗဟုဖြစ်သည့်ကျမစိတ်နှလုံးကိုသူတောင်းဆိုနေသည်သူတော်မူသည့်အတွက်ယခုတောင်းဆိုသည်နည်းဖျားရှင်ထံကြာလီပြီးသောအချိန်တွင်ကျမ၏အသက်တာကိုအနှံခဲ့သည်ယခုဘာကြောင့်တောင်းဆိုနေသည်နည်းကျမ၏မိခွန်းသည်မကြာသေးမီကလျှောက်ထားသည့်အလုံမအနာယူဖို့လျှောက်ထားသည့်အစားအကျိုးဆက်တည်းအနေဖြင့်မတိချာမှုများနှင့်မိကဲ့သို့ဆေးအနှောင့်အယှက်ဖြစ်ရခြင်းအပေါ်ဆက်လက်တွေးတောပြောဆိုဖို့ရန်ဖြစ်စေခဲ့သည်ကျမသမီးကောလိပ်ကြောင်ဆက်ထားနိုင်ပါမလားကျမ၏နေထိုင်ပုစရိတ်ဆက်လက်အဆင်ပြေပါမလားသာသနာခရီးများတွင်ဆက်လက်ဆောင်ရွက်နိုင်ခြင်းအပြည့်ပြည့်ဆိုင်ရာကျောင်းသားများ၏သူ၏ကျောင်းစရိတ်များကိုဆက်လက်ကူညီခြင်းတို့ကိုကျမလုပ်နိုင်ပါမလားဗမလားဗမလားဤမတိချာမှုများဤရလနေဖြင့်ကျမဆူတောင်းချက်များကိုအိုအဖကျေးဇူးပြု၍အိုအဖကျေးဇူးပြု၍တို့ဖြင့်ပြောင်းလာသည်ယခုဒေါ်လောက်ပြီးတင်းဤတန်တရားကိုဖယ်ရှားလိုက်ပါဟုဖျားရှင်ကျမအားပြောနေသည်ထို့နောက်သူ့အတွက်ကျမ၏လက်ဆောင်ဖြစ်သောကျမ၏စိတ်နှလုံးသည်သူကိုနားထောင်တရိပ်ပြုတ်ရန်သူလန်းညွန့်သည်ရေစကြည်လအခန်းကြီး36အငယ်26မှ30တွင်ပြောထားသောဂတိတော်အားဖြင့်ကျမ၏ကြောက်ရွံ့မှုကိုသူဖလှယ်ပေးခြင်းယုံကြည်ခြင်းမရှိသည့်စိတ်နှလုံးအသစ်ကိုပေးသည်ဒါမကကျမကိုခွန်အားပေးပြီးစိတ်နှလုံးသည်လည်းတရားလမ်းသို့လိုက်လျှောက်မီဝိညာဉ်အသစ်တရက်ကိုလည်းပေးမည်ဖြစ်သည်ဖျားရှင်သည်ကျမကိုချမ်းသာပေးနိုင်သည်နောက်ဆုံးတွင်ကျမ၏စဉ်စားတွေးခေါ်မှုကိုသူ၏ကတိများစီသို့ထောက်ပြထားသည်မှာဖိလိပ္ပိအခန်းကြီး4အငယ်19တွင်ကျမလိုအပ်သမျှအရာအလုံးကိုဖျားရှင်သည်ပေးလိမ့်မည်ဖြစ်သည်ဖျားရှင်သည်ကျမတို့အားပေးထားသည်မှာမလောက်ချစ်စရာကောင်းသည့်ကတိတော်များပင်ဖဖျားကျမကိုခွင့်လွှတ်တော်မူပါကျမ၏မယုံကြည်မှုကိုကိုမပေးတော်မူပါ